တကြံကြုံနဲ့ရန်ကုန်မြို့ပြည်လမ်းမှာလူမှုကယ်ဆယ်ရေးဆောင်ရွက်နေမှုအခြေအနေတွေကိုရန်နိုင်ဇော်ဝင်းကတင်ဆက်ပေးမှာပါရှင်ဟုတ်ကဲ့ဒီနေ့မဟာတကြံအကြုံနဲ့မှာဆိုရင်တော့ကျွန်တော်တို့ဒီပြည်လမ်းကတော့အစီဆုံးလို့ပြောလို့ရတဲ့နေရာမှာရှိကြတယ်ခင်ဗျာဒီလိုပဲပြည်လမ်းစီဆိုပါကျွန်တော်တို့ပြည်လမ်းအတွက်လည်းကျွန်တော်တို့ဒီမှာဒီ IPC ခမ်းမရှိမှာကျွန်တော်တို့ဒီဒုနာတင်ရင်နေဒီမြန်မာနိုင်ငံရတက်ဖွဲ့ကဒီလုံခြုံရေးထားတဲ့လူတွေပြည်ဒီမိသက်တက်ဖွဲ့ရဲ့အနေထားရကျွန်တော်တို့တွေ့နေရတယ်ဗျာအဲ့မှာကျွန်တော်တို့ဒီပြီးခဲ့တဲ့နှစ်ကတော့တိတ်တိတ်မစီလို့ပြောရဆိုမှာဒီနှစ်မှာတော့အစီအစဉ်နှစ်ဖြစ်လို့ဒီမြန်မာနိုင်ငံဒီလုံခြုံရေးအနေနဲ့ရတက်ဖွဲ့ပို့ပြီးတော့တာဝန်ယူထားလို့ပဲကျွန်တော်တို့ဒီချက်ချင်းကြီးရလဲပြီးခဲ့နေရတဲ့အင်အားပို့တိုးထားတယ်ဆိုပြောတယ်ခင်ဗျာကျွန်တော်တို့ဘာလို့အဓိကပြောချင်လဲဆိုတော့အခုကလူတွေလည်းများမယ်ဒါစီကားတဲ့တိုင်းနဲ့ဒါလမ်းလျှောက်တကြံတွေပဲပါလာတာဖြစ်တဲ့အတွက်အင်မတန်မှစီကားတယ်ဒီအတွက်ကျွန်တော်တို့ကျမ်းမာရေးကိုပို့ပြီးတော့ဆောင်ရွက်ပေးဖို့ဆိုပြီးတော့လှုပ်ထားတယ်လှုပ်ထားတဲ့နေရာမှာဒါချက်ချင်းဒီတစ်ခုတည်းနဲ့မပြီးဘူးကျွန်တော်ရှိတဲ့လူမှုရေးအဖွဲ့အစည်းတွေလည်းပူပေါင်းပါမယ်ဆောင်ရွက်တယ်ဒီနေရာမှာရှင်ကူတို့ပါမယ်ဒါနာကူပါမယ်နောက်မဲပါမယ်နောက်ရွှေကြာပါမယ်အဲ့လိုမျိုးပေါ့ဒီလူမှုရေးအဖွဲ့အစည်းတွေအားလုံးနဲ့လည်းကျွန်တော်တို့ကပူပေါင်းဆောင်ရွက်တယ်အဲ့လိုဆောင်ရွက်တဲ့နေရာမှာဘယ်နေရာမှာတော့ဘယ်အဖွဲ့ရရှိမယ်ဘယ်နေရာမှာဘယ်အဖွဲ့ရှိမယ်တကယ်ပြစ်ပေါ်လာတဲ့အခါမှာအဓိကလူနာရဲ့အရေးကြီးတဲ့အပေါ်မှာမူတည်ပြီးတော့ဘယ်ဟာရောတော့ဘယ်ဆေးရုံပို့မယ်ဘယ်ဟာဘယ်ဆေးရုံပို့မယ်အဲ့ဒါတွေကအစကျွန်တော်တို့အသေးစိတ်လုပ်ထားတယ်ပေါ့ဟုတ်ကဲ့ကျွန်တော်ရန်ကုန်မြို့ရဲ့ဒီအင်းရကံပေါ်ဆိုရင်လည်းကျွန်တော်တို့ဒီနှစ်စင်ပါပေါ့နော်ဒီအန်ရဖြစ်တဲ့နေရာတစ်ခုထဲမှာပါတယ်ပါတယ်ခင်ဗျာဒါပေမဲ့ဒီသူကနှစ်စင်တဲ့အတိုင်းပဲကျွန်တော်တို့ဒီမိသက်တက်ဖွဲ့ရနေပြီးတော့ဒီမှာဒီအန်ရရေကစားပြီးတော့အန်ရဖြစ်သွားတဲ့လူတွေကိုသူကယ်ဆယ်ဖို့တို့လည်းသူတက်ကြလေကိုတက်ကြလေနဲ့ထားတိုင်းပဲအဲ့တက်ကြလေကလည်းအများနဲ့ကျွန်တော်တို့ဒီအင်းရကံပေါ်တစ်ချက်ကိုလိုက်ပြီးတော့လိုက်နိုင်ချေချူနေဖြစ်ပါတယ်မိငိမ့်တဲ့လုံအောင်ဆောင်ဖို့မိငိမ့်တဲ့ရင်တစည်းပါပါတယ်နောက်ဒါကတော့ကျွန်တော်တို့ဒီရေထဲမှာမတော်တဆတစ်ခုခုဖြစ်ခဲ့မယ်ဆိုရင်ကျွန်တော်ကယ်ဆယ်ဖို့အတွက်ဒါတက်ကြလေပါပါတယ်ခင်ဗျာအဲကျွန်တော်တို့ဒီနေကင်းပိုင်းဆိုရင်တော့ဒီအထဲကိုရေကန်ထဲကိုရေဆင်းချိုးတဲ့လူတွေရှိရင်ကျွန်တော်တို့ဆင်းမချိုးအောင်လို့တားဆီးပေးရပါတယ်ခင်ဗျာအရင်တက်ကတော့ဒီကျွန်တော်တို့ဆက်လက်တစည်းနဲ့တပ်ဖွဲ့ဝင်6ဦးပဲတာဝန်ချပါတယ်ဒီနှစ်တော့ကျွန်တော်တို့ဒါမိငိမ့်တက်ရင်တစည်းပါတက်တိုးပြီးတော့တပ်ဖွဲ့ဝင်17ဦးနဲ့တာဝန်ထမ်းဆောင်ပါတယ်ဟုတ်ကဲ့ဒီနေ့ရန်ကုန်တကြံအတွက်ကိုကျွန်တော်တို့ဒီဌာနဆိုင်ရာအဖွဲ့အစည်းတွေမကပဲကျွန်တော်ပြင်ပပရိုက်တာအဖွဲ့အစည်းရေစုပေါင်းဖွဲ့စည်းတဲ့တော့ရန်ကုန်တိုင်းလူမှုကွန်ရီးအဖွဲ့ချုပ်ကလည်းဒီရန်ကုန်မြို့မှာ0.30တက်မှတ်ပြီးတော့လူနာတင်ကင်90ကျော်နဲ့ဒီကွန်ရီးဆောင်ရွက်မှုတွေပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာကျွန်တော်ကတော့ရန်နိုင်ဆောင်ဝင်ပါ